ကျွန်တော်တို့လောလောဆယ်နိုင်ငံရေးဆွေးနွေးပွဲတွေမှာလုံခြုံရေးကဏ္ဍကနေပြီးတော့ကျွန်တော်တို့လုံခြုံရေးဆိုတဲ့ definition ကိုတော့ကျွန်တော်တို့မဖွင့်နိုင်သေးတဲ့အချိန်မှာတပြီးတော့ကျွန်တော်တို့တတ်မတော်နဲ့တစ်ခုတော့တတ်မတော်ဆွေးနွေးပွဲဆိုတဲ့နောက်အကြံတစ်ခုထပ်ပေါ်လာတယ်အဲ့အတွက်ကြောင့်ကျွန်တော်ကတော့မခွဲတဲ့ရေးခွဲထွက်ရေးဆိုတဲ့ဟာကိုဒီချိန်မှာမကျော်နဲ့ issue တွေပုံမှန်မူတည်ပြီးတော့တွန်းပြီးဆွေးနွေးတဲ့ဟာတွေကအကြံလေးရှုပ်ထွေးလေးပုံစံမျိုးဖြစ်သွားနိုင်တယ်အခုဒီတော့တတ်မတော်ကိုဆွေးနွေးဖို့ဆိုတဲ့ proposal ကိုတင်လာတာပေါ့နော်ဆိုတော့ကျွန်တော်နီဂိုရှီရှင်းရဲ့သဘောတဘာဝကတော့ဒီဆွေးနွေးရမယ့်အချက်တွေကို NCA ထဲမှာပါတာကဒီအနာကပြည်တော်စုတတ်မတော်ကိုဘယ်လိုတိစောက်ရမလဲဆိုတာကိုဆက်လက်ဆွေးနွေးဖို့ဆိုတာပါပါတယ်ဖြစ်ပြီးခေါင်းဆောင်အစည်းအဝေးမှာတော့ခုနပြောတဲ့ issue တွေကိုဆွေးနွေးမယ်ဆိုတာဖြစ်သွားတဲ့ဆိုမယ်ဘယ်အခြေခံမှာသွားဆွေးနွေးလုံခြုံရေးကဏ္ဍမှာဆွေးနွေးလာဒီ issue ကိုဆွေးနွေးတော့ဘူးလားဒီနိုင်ငံကိုကျွန်တော်တို့အတူတကွာတိစောက်လာတာလားဒါမှမဟုတ်တိုင်းသားတွေကဗမာခင်တန်းမြေအောက်မှာလာပြီးပေါင်းစည်းတာလားဆိုတဲ့ဟာကမရှင်းဘူးပြဆိုတော့အဲ့ဒီမရှင်းတဲ့ဟာကမခွဲထွက်ရေးဆိုတဲ့ဒီမန်းကတက်ပေါ်လာတာ တူညီတဲ့သမိုင်းအကြောင်းတွေကမတူညီတဲ့ political philosophy တွေကိုဖန်တီးလာတာကျွန်တော်တတိထားလိုက်မိကြောင်းတည်းမှာကျွန်တော်တို့ federal ကိုကျွန်တော် EU တွေကြတော့ coming together ဆိုတဲ့အခြေခံနဲ့သွားတယ်တချုပ်ကြီးပြောသွားတဲ့မိကြောင်းတည်းမှာ holding together ဆိုတဲ့အခြေခံကနေရှုထောင့်ကနေရှင်းတာတယ်ဆိုတော့အဲ့ဒါကအဓိကကျွန်တော်တို့ကွာဟာနေတဲ့ကွာချက်ပေါ့နော်လုံခြုံရေးဆိုင်ရာပြန်လည်ပေါင်းစည်းခြင်းဆိုတဲ့အဓိပ္ပာယ်ကလည်းကျွန်တော်တို့မှာနှစ်ဖက်ညှိနှိုင်းဖို့လိုနေသေးတယ်လုံခြုံရေးဆိုင်ရာပြန်လည်ပေါင်းစည်းခြင်းဆိုတာကျွန်တော်တို့ဒီ NCA ရဲ့နောက်ဆက်တွဲမှာအတိအလင်းကျွန်တော်တို့လက်ခံထားတဲ့ကိစ္စတစ်ခုကတော့ SSR ဒီရာကိစ္စဖြစ်တယ် ဒီငယ်ချင်းလုပ်ငန်းရှင်ရဲ့အခြေခံကိုကတူညီတဲ့စုဖွဲ့တွေမတူညီတဲ့အခြေခံယူဆချက်တွေကြားကနေပြီးတော့ဘုံသဘောဆန်တဲ့ ground ကိုကျွန်တော်တို့မရှာနိုင်သမျှကတော့ရှာလို့တဲ့စံတမရှိသမျှကတော့ကျွန်တော်တို့ဒီလိုပဲလှုပ်လိုက်ဘာမှအရေးအရာဖြစ်မထွက်မနေဖြစ်သွားလိုက်ဆိုတဲ့ဟာမျိုးဖြစ်သွားနိုင်တော့ဘူးเนาะဆိုတော့အဲ့ဒီ NCA ထဲမှာပါတဲ့ဒီအနာကပြည်တော်စုတတ်မတော်ကိုဆွေးနွေးတဲ့အခြေခံမှာမူတည်ပြီးတော့တတ်မတော်ဘက်ကတော့ ဒီဆွေးနွေးပွဲရဲ့နောက်ွယ်မှာသက်ဆိုင်အဖွဲ့အစည်းတွေအခုပိုစီရှင်ကိုပိုစီရှင်နဲ့ရှိနေကြတာပေါ့အဲ့ဒီပိုစီရှင်တွေကိုအလျှော့တင်းလုံနိုင်တဲ့အခင်းကျင်းကိုကျွန်တော်တို့မလုံနိုင်ဘဲနဲ့တခါတည်းကိုထိပ်သီးပြီးတွေးလိုက်တဲ့ခါကြတော့ဒီလိုဖြစ်သွားတယ်လို့ပဲမြင်တာပေါ့နော်အားလုံးရှင်းလင်းပြသတဲ့အဖြေမျိုးမရဘူးဘာလို့ရက်စွဲတွေစီဝေးဆုံးဖြတ်ချက်တွေကိုအခြေခံပြီးတော့လုပ်သွား
ဒီကိစ္စနဲ့အတူဟိုတိုင်းသားအားလုံးပူပေါင်းပါဝင်တဲ့ပြည်ထောင်စုတပ်မတော်ကိုကျွန်တော်တို့ဆွေးနွေးဖို့ဆိုတဲ့အခြေခံမျိုးပြန်ပြီးတော့ refund လုပ်တာပဲဖြစ်ပါတယ်ဒီကိစ္စကNGတဲ့မှာမပါဘူးအဲ့တော့NGတဲ့မှာပါတဲ့ဟာအရင်ဥတည်ရင်ဆွေးနွေးကြအောင်ဖြေရှာကြအောင်ဒါကိုပြောမယ်ဆိုတာ trust building ကိုကျွန်တော်တို့ဖန်တီးရမယ်တိဆောက်ရမယ်ဘယ်ကနေတိဆောက်မလဲဆိုရင် NG ကနေတိဆောက်ဒီတစ